Shiku Buzo Pumyo Man Leo Garoba I Shimpea Tan Si Jamma Se Chanda Yue Loya Sanda Jiwa Se Jong Gomu Mingala Pshibaziya Lunga Paya Miasong Yerna Diya Miasong Yerna Tangha Miasong Yerna Yerna Miatomadua Yodhi Mianu Nesu Muyi Shikho Buso Pumyo Maniyo Krocha No Tengi Sankarwa Panama Kundu Sirana Pshavya Docha Yeni Kama Savi Tashi Jin Jamma Jin Kho Abla Jiwa Jin Nyambinya Jijin Sashino Kaunyu Chanda Mingla Bangnu Nim Jisho Nyabjini Neiman Yau Chang Duro Kaunyu Jindiyao Jin Jan Jyoko Atho Nainya Goti Pshinwe Dukha khatne chunyayam, myanipan uli myan sonswa kozi ku ngap yama piyulwe na nyabhasi. Pire sune piyavalu ishivya. Ahambhante titare nata athenga tamanakadam upotata dilam dhamaya sami anaukahan katwa dilam dita mevante Dutiyampi ahambhante titare nata athenga tamanakattam upotata dilam dhamaya sami anokahan katwa dilam dita mevante tatiyampi ahambhante titare nata athenga tamanakattam Upotata dilam dhamaya sami anokahan katwa dilam dita mevante Yaman vadami dham vadita Amma vaniva shifaya Namo dhata bhagavado arahado dhamma dhambu dhata Namo dhata bhagavado arahado Tamantambu Dhatta Namo Dhatta Bhagavato Arahato Tamantambu Dhatta Namo Dhatta Bhagavato Arahato Tamantambu Dhatta Bodhandaranangisami Dhammandaranangisami Tangandaranangisami Bodhandaranangisami Dhammandaranangisami Tangandaranangisami Dudiyambi Bodhandaranangisami Dudiyambi Dhammandaranangisami Dudiyambi Tangandaranangisami Dudiyambi Bodhandaranangisami Dudiyambi Dhammandaranangisami Dudiyambi Tangandaranangisami Dadiyambi Bodhandaranangisami Dadiyambi Dhammandaranangisami Dadiyambi Tangandaranangisami Dadiyambi Bodhandaranangisami Dadiyambi Dhammandaranangisami Dadiyambi Tangandaranangisami Tarana Gamanam Viripunam Amma Vanivashivaya Banadi Bada Huiramani Tekavaram Tamadi Yami Adina Dana Huiramani Tekavaram Tamadi Yami Abhyama Sariya Huiramani Tekavaram Tamadi Yami Mudawara Huiramani Tekavaram Tamadi Yami Tura Miraya Misa Pamara Dhana Viramani Tekhavaram Tamadiyami Vigala Bhojana Viramani Tekhavaram Tamadiyami Nesa Gita Varita Vituka Dhatana Malaganda Vipana Dharana Mandana Vibhudana dhanna viramani teikhavaram tamadiyami Ozatayana mahatayana viramani teikhavaram tamadiyami
Tidrani na daha athinga tamanna gadam ubodhata tilanda mandarugan gadawa abamadi na tambadita. Ama bani bhaya. Adanado net natong aya chaset and it. Cosa the great Tondoya, Conasa Gogune, Dodrin Lavijo, Chaye. Natong Sagunagune, Sademala, Sadiye. Manid any daji, Buni Kay, Buni Mune, Onchanda Yua. The Madaya, Dadan Senta, Jonai, the Maradi, Mahata Madaba. The Mayo Jonoji, Dwin Saint Jemba Bilo at the Wadwengala, Tama Pusa, two the mother being canon. I Jesus and me by my upsidado. Umamonji, Dodgem, I know I see Suvi. Samaji, Dog in Latin, and Dada. Don't let into Dogo, Mutali, eh? Without he met. Then Nanda, Monoma, my upsidadi. Yango mute. Dodge you, Junlui. Udan Lui. Dor Echo. Midasuri, Amada, Dana, the Madana, Absipsi, Hoja, Ado Matim Yandui, Amadea, Sakamia, Abind the Seto, the Yadi, the Nado. The Indian of other way in Kanago, Shibona the King, Shinom Yapiai, Mahagruna Gongo, Ayom Buga, the Jew Peso, Ado. One and a banana, Adida, Gatago, Yusuf, Buzo, James, and Santi Naya. Yo, Gabba Gotti, he be a bemi, and Galangrondo, Dido Gerani. Kerangendo, Loga, Hidaya, Naton, the Moma, Garuni, Gada, Dada. Yona, Towini, Yamiaza, Dadawai. Chanda si ba lula down da gong bong ka de pi. Na ta mi nya jin shin do mya paya di. Gaba godi hi bi giri gaba ye dwe din cha do pi no le. Abe mi yan ye dwe dain da po pya jing ha me swan nai ma do. Kala li a din chi dini gaba si cha do kala bat lo. Loga hidaya dada loga I ajo siwa loga. Adi doge rani osa adde chile inga. Mita jima dami dhanin dhatha zani sanyanyi hu. Chadita vwe nga dwe asu lung khayen no murogo. Kronto vyapsiyan yidan jo go atu do muyadi pshivi. Kiran lechim yellow at the song layet nalo, say one goro I bemanyendo. Kadaboa danan jimpamya, swa yodo mugaya shalivi. Mahagaruni gada the dewamya, you wet dagedu dana chiki, magaruna simsi domudo. Tada nata the winiamya, swa the dewa I. Chanda si ba lola down da gong bong ka de bi. Na ta mi nya tu si no mi pi ya a. Na mo yu di biang biang mang u liu vi. Kero yu ju si ku jin di. A tu ba we du si si ma du pi ba si de di. Matim Yadu E. Amadea Zagamia. A bind to send it though. Do you need Sangaba Miao Pite? Gonda Dana Mati Madea Zagabio. Dibidavia Yabuaga. If Dama Tucha Sambiabi. Bawama, alone bawat na gere lu, bawama pide. Tanda ya kiri doa ye malu kere, dua.
Tuha, Bawama, a cheat, a shayagi at it. Matim yap, a pit. Eh, Tuga, a muddy as a gar, pari biogi the lane, sui. Pinsa, Sainte, Pinsa, Sahi, Pinsa, Sotari, Pawi. Pensa tinga di go beku, oga de nodi osities. Yes, of ya hore di the not only de bogo. Duha. No tema, ya mi. Sound habido. Do ye poa, a chin de coo, matia biogera, pshit. Dima naganan ne pobia tara. ပြောရတဲ့အချိန်မှာပင်စဆိန်ဒီ၅မျိုးကိုဖြတ်တောက်ပြရမယ်ပင်စဇဟေဒီ၅မျိုးကိုတော့စွန့်ပယ်ပြရမယ်ပင်စစုတ္တရိဘာဝေဒီ၅မျိုးကိုတော့ဆက်လက်တိုးပွားအောင်ကြိုးစားရမယ်ပင်စသင်္ခါတိကောဘိက္ခုဒီ ရှင်နဲ့မှာဆွဲထက်တဲ့ဒီ၅မျိုးကိုတော့ကျော်လွှမ်းနိုင်အောင်ကြိုးစားရမယ်အားလုံးအချက်20သူဟာလုပ်ငန်းစဉ်ဘဝအတွက်အရေးကြီးတဲ့အလုပ်တွေပေါ်ပြပြီအဲ့ဒါတွေပြည့်ပြီးဝဝဆောင်ရွက်နိုင်ပြီဆိုရင်ဩကတိန်တော်ဒီဟုဆိုဒီအခက်အခဲဟူသမျှကျော်လွှမ်းပေးတာဖြစ်ဩကဆိုတာဟာ လွှမ်းမိုးလာတဲ့ဒီလိုင်းကြီးတွေအဲ့ဒီဒီလိုင်းကြီးတွေဆိုတာဖြတ်ကျော်ဖို့အလွန်ခက်တယ်အဲ့ဒီဒီလိုင်းတွေဖြတ်ကျော်ဖို့ခက်တယ်လူတွေရဲ့ရင်ထဲနှလုံးထဲမှာရှိတဲ့ရိုက်ခတ်လာတဲ့လိုင်းလုံးကြီးတွေဟာလည်းအလွန်ကြီးမားတယ်အဲ့ဒီကြီးမားတဲ့လိုင်းလုံးကြီးတွေကိုကျော်လွှမ်းနိုင်ရမယ်မကျော်လွှမ်းနိုင်ဘူးဆိုရင်လိုင်းထဲမှာမြုပ်ပြီးတန်တရာထဲမှာမျောပါတော့မှာပဲလို့ အဲ့တော့ဘဝနဲ့ပတ်သက်ပြီးတော့သင်္ကန်းစာပေးတာပင်စဆိန်ဒီပင်စဆဟေပင်စစုတ္တရိဘာဝေပင်စသင်္ကာတိကောဘိက္ခုဩဃတေနောဒီဟောစတိဆိုတယ်ဒါကမြတ်စွာဘုရားဟောတဲ့ဒေသနာပဲအဲ့ဒီဒေသနာတော်ကိုယူပြီးတော့သူဟာသူ့ဘဝသူအဲ့ဒီလို ဒီလိုင်းကြီးတွေကိုအခက်အခဲတွေမျိုးစုံဖြတ်ကျော်ခဲ့ရတာအခုတော့ခက်ခဲတွေအလုံးကိုကြုံနိုင်ခဲ့ပြီလို့သူမှတ်တရပြောတဲ့စကားပဲဖြစ်တယ်အဲ့တော့လူတိုင်းလူတိုင်းမှာအခက်အခဲဆိုတာရှိကြမှာပဲအဲ့ဒီလိုရှိလာတဲ့အခက်အခဲတွေကိုမကျော်လွှမ်းနိုင်ဘူးဆိုရင်စုံစုံမြုပ်ပြီးမျောပါသွားမှာပဲဖြစ်တယ်ကောအဲ့ဒီလိုမျောပါသွားပြီးဘဝမှာရေစုံမျောရတဲ့အနေအထားမျိုးတစ်ခုရောက်ရှိသွားတယ် အဲ့လိုမဟုတ်ဘဲနဲ့ဒီလိုစ조사အထုတ်လိုက်လို့ဩခဆိုတဲ့အခက်အခဲတွေကိုဖြတ်ကျော်လိုက်နိုင်ပြီဆိုရင်တော့တည်ငြိမ်တဲ့ဘဝတစ်ခုရရှိသွားမှာဖြစ်တယ်အဲ့တော့ဘုန်းကြီးတို့တွေလည်းအဲ့လိုဩခတိန်နာလို့ခေါ်တဲ့အခက်အခဲတွေကိုကျော်လွှမ်းနိုင်မှုစ조사အထုတ်ကြမှာဖြစ်တယ်အဲ့လိုစ조사အထုတ်ဆိုတဲ့အထဲမှာဒီမိမိရဲ့တဏ္ဍာမှာရှိတဲ့ ဖြတ်တောက်ပယ်ရှားပြရမှာက၅မျိုးရှိတယ်။လုံးဝဆွတ်လွတ်လိုက်ရမှာက၅မျိုးရှိတယ်။တိုးတက်များပြားလာအောင်ထူထောင်ရမှာက၅မျိုးရှိတယ်။အေးရင်ထဲနှလုံးထဲမှာဆွဲညိနေတတ်တဲ့အရာ၅မျိုးကိုကျော်လွှမ်းနိုင်အောင်ကြိုးစားရမှာက၅မျိုးရှိတယ်။အဲ့ဒါဒီအချက်တွေအားလုံးဆောင်ရွက်နိုင်ပြီဆိုတော့မှအခက်အခဲကိုကျော်လွှမ်းသူလို့ခေါ်နိုင်တယ်လို့ဒီလို သူ့ရဲ့မတရားစကားမှာဒီလို့ဆိုတယ်အဲ့တော့ဒီမထေမြတ်ဟာကွန်ဒတာနာကွန်ဒတာနာလို့လည်းရေးတယ်သွေထိုးနဲ့ရေးချနဲ့ကွန်ဒတာနာလို့လည်းရေးတယ်ဟုတ်သူ့ရဲ့ဇလန်းလေးကအမှန်တမ်းသတိထားစရာကောင်းတဲ့ဘဝပေါ့နော်သူ့ရဲ့ဘဝဖြစ်ပေါ်လာဖို့နဲ့ပတ်သက်တာလို့ရှိရှင် သူဟာပဲဘဝစတင်လာတာဒီပုဂ္ဂိုလ်ကတမန်ပုဂ္ဂိုလ်တော့မဟုတ်ဘူး
Yasabiaye Mahatawaka Shisere ma bawene bokwe. Titan Tawakaji Shise Leroyan Lise, Leroyan Lise. Titan Tawakaji Shisere ma do a bawene. Eroduye Namegu Kunda Danalu Koraha. Palizagaye Nedebegu. Mati Lushino. Name Kaunalu Ting Houten live. Ubamame Pyoyama or Bamabima Miajibe, no? Oma look name meta, you look meta, net to do it. Oma dasra, you touch him. No, Bamabima, Oma Dandi, who chief you don't like me. Oma Dandi, sir, at the meow, you own look to look de yard, no? Oh, Bamabima. Diana, I bring that ever by and let the canyapo. Oma danda, Oma dandi, sir. You to say to you to do, sir, David Yard. No? But as well, you to do. And I do live in Namega, do you mulat Namegaro? Tana look for it. Tana, sir. The Savaru Baru, Clolide, come. The Popo. ยาบ่เนาะพี่เปียงเปียงมูซันโกผ่อได้ปอกๆได้สิเลยสบ้าโกผ่อได้ปอกๆได้สิเลยไอ้นี่ลูกปอกๆสุดะอย่าดิโกทานะลูกขอเลยท้าวใช้เนี่ยทานะถ้าฤเนี่ยทานะก็ไปหลุจริงกูท้าวใช้เนี่ยทานะก็ปอกๆปั้นสุดะทีไปตลอดตู้ญูยุนำเมอนี้เนี่ยตู้ทานะลูกนำเมไปเกเรอย่าบ่เนาะ ก่อนด่าสุราจารย์ลุยงมาลุเทพยาลุยงมาดานะลุยงมาจีอุดานะลุที่ลุสุลุเรบอก่อนด่าสุราจารย์ก็เอาเข้ามาหูเนาะลุยงมาจีลุเบียวเรเทพยาไปพระเจ้าที่ลุเบียวขานาโรสตุบวาสัลลังอาสาอันนี้ทราบเบียวมาสิกบาตเตติงเจกะตัวฮะ อคุกบาลีเปลี่ยนไล่ได้อาคามอ่ากบาลตะทิงกาลามาโหปฐุโมตระมัสสะพยาสะป่วนเอริปฐุโมตระมัสสะพยาป่วนเนาะปฐุโมตระมัสสะพยาตะทิงต้องเนี่ยမျိုးတော့ဟန္တဝတိလို့ခေါ်တယ်အခုခေမြန်မာနိုင်ငံမှာလည်းပကိုးရှိတော့မင်းနေပြီဟန္တဝတိလို့ခေါ်တယ်တော်တော်အစစ်မှန်ရေးမယ်ဆိုရင်ဟန္တဝတိလို့ရေးရမယ်ဟန္တဝတိဆိုတာပြမနှုတ်နဲ့ကိုက်အောင်လို့ရေးချထည့်လိုက်တာเนาะ ပါဠိအစ်စင်မှာကတော့ဟန္တဝတိဟန္တဆိုတာဟင်းတာဒါမို့လို့ဘုဂောတိုင်းဒေသကြီးဒီကနေ့ဟင်းတာရုပ်ထည့်ပြီးတော့ထားတာဟန္တဝတိမျိုးလို့ဆိုအဲ့တော့ဟင်းတာအဲ့ဒီဗုဒ္ဓဘုရားမြတ်စွာဘုရားလက်ထက်ကလည်းဘုရားသခင်တောင်းတဲ့မျိုးတော်ရဲ့နာမည်ဟန္တဝတိလို့ခေါ်တယ်ဟန္တဆိုဟင်းတာဆို ကတခုငတ်တကောင်ဝမ်ဘဲတော်ဝမ်ဘဲလို့ခေါ်မျိုးအေးတဲတော်မြင်းနေပေါ်မှာချက်စားလို့ရှင်နှစ်ကောင်တွဲနေလို့ရှင်အဲ့ဒါဘဲမဟုတ်ဟင်းတာပေါ့နော်သူကအမြဲတမ်းနှစ်ကောင်တွဲလေးနေလေးရှိကြပြန်ရင်လည်းနှစ်ကောင်ပဲအဲ့ဒါလို့ဟင်းတာတွေသောသောမြန်မာလူမျိုးတွေရဲ့ဒီပတိဆရာပပုဆရာတွေရဲ့ဖန်တီးမှုကြတော့ ဟင်းနာကချွန်နေတက်တယ်နဲ့လှကုန်ဟိုမှာတော့ဘဲလို့ကောင်းပဲเนาะအဲ့ဒီဟင်းနာဝမ်းမဲတော်ဟင်းနာဆိုတဲ့အခေါ်အဲ့ဒီဟန္တဝတိမြို့မှာသူဟာဟိုလူဖြစ်ခဲ့ပေါ့ဖျားပွင့်တဲ့အချိန်မှာဟန္တဝတိမြို့မှာလူဖြစ်ခဲ့အဲ့ဒီလူဖြစ်တဲ့အချိန်မှာ ยัสสะพะยาก็ตะเบ็ดตังกาฤเรยะณีพี่တော့ขยี้ถั่วผู้ดีตะโกเอธิบัตเนี่ยปี้สုံเนี่ยกูรอฤดูช่วยเฉินไล่ได้อาคามากุกูกูจ่อญาฮะบ่เนาะบดุไล่มั้ยเลยสุตูไล่มั้ยโซพี่တော့ปรมาสงฆ์ที่สยิงติณเนี่ยปกโกหลุเปียวตะลากะละสะสยีทา
Lime Bungurigo, Dochong lady, Shake Garo, Dochong lady in Lota, Madame Denet, Yangava, Naya, Coma Surega. A Dochong lady, who Lime Guro, saying you are so. Pramazo saying you a Guruva. Say a woman, Pramazo, do Lime Sure. Some yacha chara bugu, yes of yara. Two chara bugu, she. Chimon biojarao. Do go and do yaro. Now, Payari, let him, my leve. Do her a little two chara bugu, mu pitchen head. Good old gum will look bitter. Say when's I get. Lucera go say when's I go loja. No? Say when's I would cougar she up. Pass say when's I go pitchen. Say when's I the cushion. Every segment is a sana shida, the good of Gongu Lodai. Pitching it, say sana, topo. Dao su down a corra, ma, no? Pitching. Pitching it, say sana, diga. Good of Gongu Lodai Lodai, era o pipo. Say tema, utiche, tar. Pia let him a bramazo. Go, go, see him be nine a boku, pibiase, so be. Tillo. Good of Gongu de lo, be. Now, deliver the remote drive, yes, of here, the tema. Do you acha be the yedo? Yes, of yane, dorema sone. Sone kaja. Dorema, the wawa tea needed. Get yoga in ye at a sheep. Mele, mele. Yes, of yane, sone kama. Do any of yoga in you, cope you. Yes, of yaw kaket. No. Yoga, a male, copy. Yes, of you got look at it. That do good to come with good look at. Come out the thing, I don't want to go to come with look at. And do good to come with jump to have done the arema. So you, Sanji, Lucian line, Napian line, Boasora, Celebi, Donija, my website. Eddie, now Jero, come out the thing, shut your gape. Paragaba yaute kama. Dibima babshite sura matu chalu tuvuari u mapobjaro vene. Kadwa piyalete yaute kama. Tu babshite usu. Pomasu napshit. Pomasu natsura. Yijivo nire miusari. Poma diwata. Tabasa jahorunga poma diwa tata manuta witonsu eri poma diwa. Duri ne nira. Tidak mempunyai mabo insan nado, kusan nado. Lulu kama duri ne tu nira nade. Duri apa menyalu? Terus, jiwa nira nade alam sihir. Terus ada guru dalam maciu. Karena di sini ada, karena di sini luar dalam sini ada sihir. Paham lu rosu? Puna betul madaro, utara madaro, semua pidari mahu hutrule. Puma dewa dari lupa. Kadang-kadang tu lu pita sa. Lusinya itu, lu pidar lu, kadang-kadang lu kau lu we. Tu lu han nabi dari. Alang ku sini le. Turi salu, lu cakap le, sa saliri, pesen saliri, like kau siapa sah le tu lu. Tu lu alai be, di. Enam juta mui kisah relasi, kelingan relasi jalan, pemusuh nanti. Kalau luri ini lepon dari ni lah, luri ini nikah ni lah. Karena lihat jalan, kau ni pentas biru, kau iman ni lah. Insaun nalu korah, dah ini tu aku saun nalu lor, dalu mian. Pasu kau pasam bih sama muda. Jadi cahlo beriak, tu leku mian aku. Tapi luar itu insan nak lu khazanah, kosan nak suri dekat lebih aja. Dah lekuk tuan lah, bide guru kan nak saumaroh. Tapi soi pori kalau je, pasang biar malai. Ada naga alaga belah saum. Dodo kuna pete pi, kuna macam ni je. Naku solure, dewe sih, no? Arah kat dewe dah asa. Luar ini yonobi, luar ini tu sih ni je nanti. Kalau muda sih, nak sahaja mabo, ini nanti je ni tu. Atun ni bo, atun ni berdepan. Kau apa mian? Apa?
ငါဆက်ဆက်တည်တဲ့ရှိတယ်မဟုတ်လားဘယင်းနေရဲ့နန်းတော်မှာထီချက်ဆောင်နတ်သမီးတို့ဘာလို့ဆိုတာလေသူလည်းသူ့နေရာလေးကအဲ့ဒီမှာနေတာဆိုတော့နောက်တစ်ပိုင်းတစ်ထည့်ကြီးရဲ့အိမ်မှာဆိုလို့ရှိရင်တကားမဟုတ်ခုနှစ်ခုရှိတဲ့ထဲမှာစတုထားမြောက်တကားမဟုတ်မှာစောင့်နေနတ်လို့ဆိုတာအဲ့ဒါလည်းဒီလိုပဲသဘောကတော့သူနေစရာအဲ့ဒီမှာရှိတယ်အဲ့ဒီမှာနေနေတဲ့သဘောပဲသူကသူနေစရာမရှိလို့နေတ
ဆောင်းနေတော့ကိုယ်ဆောင်းဆောင်းမှန်တည်တာမှမဟုတ်တာအဲ့တော့လူတွေမှလည်းပဲထုတ်တူပဲမဟုတ်တာလုံးလို့ရှိရင်လူတွေကတော့ဘယ်သူမှမမြင်ဘူးငါတယောက်သေးပဲလို့ထုတ်ထင်အဲ့ဒီကိုနဲ့အတူရှိနေတဲ့နတ်ဗမာစကားအသုံးနဲ့ပြောမယ်ဆိုကိုဆောင်းနတ်ကတည်တယ်လို့ဆိုအဲ့ဒါပြောတယ်နော်ကိုနဲ့မှရှိနေလေတကယ်တော့မြင်နေမှာပြုံးညင်းနဲ့ပြုံးမှာပဲ ကိုရတော့ဘုရားမသိဘူးလို့ဒါပေမဲ့သူကဖော်ကောင်းတော့မလုပ်ပါဘူးသိပြီတော့သူကသူနေတာပါပဲသူလဲအဲ့ဒါလို့ကိုဆောင်တတ်တယ်အိမ်ဆောင်တတ်တယ်ဆိုတဲ့ထက်ကဘုံမဆုနတ်တွေပဲအဲ့ဒါကတော့ဘုရားလက်ထက်မှာအခုပြောတဲ့ကွန်တတာနာရဲ့ဒါနမထေရဲ့အလောင်းကဘုံမဆုနတ်သွားဖြစ်တယ်ဘုံမဆုနတ်ဆိုတော့လူတွေနဲ့လက်ပွန်းတတိနေတာသွားရလာရမှာသူကအကုန်သိနေတာ တိနေတော့ဒီမှာကာသဘောမြတ်စွာဘုရားလက်ထက်မှာဒီ6လတစ်ချိန်တန်ဃာတွေကဥပုပ်ပြုကြအခုဂေါရမဘုရားလက်ထက်မှာ15ရက်တစ်ချိန်ဥပုပ်ပြုရလာပြီလာခွဲကာသဘောဘုရားလက်ထက်ကျတော့6လတစ်ချိန်ဥပုပ်ပြုတယ်ဥပုပ်ပြုတယ်ဆိုတာဝိနည်းစည်းကမ်းတွေကိုတိမ်ထဲမှာစုပြီးတော့ တပါးကယုတ်ပြီးကြံတဲ့ပုဂ္ဂိုလ်တွေကနားထောင်ကြတယ်ကျွလွန်တဲ့ကိစ္စရှိလို့ရှိရင်အဲ့ဒီမှာပဲစေကျော်တန်းစင်ကုစားကြတယ်ပေါ့အဲ့တော့ကသဘောဖျားလက်ထက်ကတတန်းက2000တန်းဆိုတော့2000တန်းမှာပွင့်တော့တတန်းရှိတဲ့ဖျားလက်ထက်ပါ6လမှာတစ်ခါတန်းကားတွေဟာဆုံစည်းကြတယ်ဗတိမောင်ရေဆိုကြတယ်ဥပုပ်ပြုကြတယ်အဲ့ဒီမှာတန်ငယ်ချင်းယဟန်နှစ်ပါး အဲ့ဒါမှခင်တယ်အမြဲတမ်းသူတို့တွေ့တဲ့တွေ့ရနဲ့သွားတာဥပုပ်ပြုဖို့အတွက်တဏှာမှာစုကြမှာအဲ့သူတို့နေတဲ့နေရာနေဥပုပ်ပြုမဲ့နေရာကိုနှစ်ပါးအတူသွားကြတာတောလန်ခရီးတစ်ခုကိုဖြတ်တန်းသွားလာကြအဲ့ဒီလိုသွားနေတာခေါနဘုံမစွနတ်ကလည်းသိသူကလည်းအတူပါနေတယ်သူလည်းအဲ့ဒီလမ်းသွားတာဆိုတော့သိတော့အဲ့ဒီမှာလမ်းရောက်တဲ့အခါကျတော့ ရဟန်းတစ်ပါးကနောက်ဖေးနောက်ဖေးသွားခြင်းတော့အဲ့ဒီသူတငယ်ချင်းရဟန်းစီကိုဒီတပိတ်ကလေးခဏယူထားပေးပါဆိုပြီးသူကခက်လန်းလန်းသွားပြီးရေတို့ဘာလို့ရှိတဲ့နေရာပေါ့နော်ရေအိုင်လေးလည်းရှိတယ်ခြုံွယ်လေးလည်းရှိတယ်အဲ့ဒီနေရာလေးကိုသွားပြီးတော့သူကနောက်ဖေးနောက်ဖေးသွားတယ်အဲ့ဒီမှာခုနကဘုံပစုနတ်က ဘာစိတ်ကူးလိုက်တုံးဆိုရင်ဒီကိုရိုနာဘတော်တော်တဲ့တာပဲ။တော်လဲတူတူပဲစားလဲတူတူသူတို့ကအမြဲတမ်းတွဲတွဲတွဲတဲ့နေတာ။သူကဒီကိုရိုနာဘတော်တော်တော့တဲ့တာတော့သူတို့နှစ်ယောက်ကမတဲ့အောင်လှုပ်အောင်မယ်ဆိုတယ်။ကြည့်နော်အလကားသားနေရင်စိတ်ကူးရချိမကောင်းတာသွားစိတ်ကူးတာ။ဒီကိုရိုနာဘတော်တဲ့တာကိုသူ့အပူလည်းမဟုတ်ဘူး။သူ့အပူလည်းမဟုတ်ပဲနဲ့ ကစားတဲ့သဘောမျိုးသူကအပြောအပြက်လုပ်တဲ့သဘောမျိုးဒီကရောနှစ်ပါးကိုမတက်အောင်ငါလုပ်ဖာလုပ်တုံဆိုရင်ဟိုကရောကခြုံွယ်သွားပြီးတော့တန်တရီနဲ့ဆေးကြောပြီးခြုံကနေထွက်လာတဲ့အချိန်မှာနောက်ွယ်ကနေပြီးအမျိုးသမီးငယ်ငယ်ချောချောလှလာစရုံးနေပြင်းထုံးလို့ကြောကဖုန်နေခါချပုံစံဖန်တီးတယ်သူက နော်မဟုတ်တယ်ရုပ်လုတ်ပြတာပေါ့နော်နောက်ကပါလာလုတ်ပြလုတ်ပြတော့ဟိုကရောမြင်းနေတာကြည့်ခလလန်းကမြင်းနေတာလာတော့လေသူ့နောက်ကလိုက်လာတယ်အဲ့ဒီပုံရိပ်ကလိုက်လာအဲဟိုကရောနဲ့လည်းတွေ့ရောဟိုကရောစိတ်ဆိုးတာပေါ့နော်ကိုရောရမ်းမဟုတ်တော့ဘူး
ကိုယ်တော်လူယုံမှာကြီးပဲကိုယ်တော်နဲ့အတူတူမသွားနိုင်ဘူးဆိုပြီးခါရမျက်နှာကြီးကိုညူမဲပြီးတော့အဲ့ဒီကိုယ်တော်ကတခါနဲ့တကယ်ချင်းနှစ်ပါးအဲ့ဒီကနေကွယ်ဟိုကိုယ်တော်ကလည်းညင်းတယ်မဟုတ်ပါဘူးတပီတော့တပါးလေးပါဘာသူမှမရှိပါဘူးဟာငါမျက်စိနဲ့ကိုမြင်တယ်ခြုံနဲ့ထွက်လာတာနှစ်ယောက်အဲ့ဒါလို့အဲ့ဒါဘုံမစိုးနဲ့ဝင်ကမြင်တာနော်အဲ့ဒါလို့မဟုတ်ရပါဘူးမဟုတ်ရပါ
ตีลาใบเนี่ยปัดติดลาได้อาคามตรุหาตะวาเนี่ยตะวาเล็ดด้วยหมู่ไม่รู้จ้ะเนาะเนี่ยป้องเมียสว่าเข็มเม้นลาได้ตะเงินเจ้เนี่ยอู้สิ้นซาจิเนาะเอ้อแต่ ဘယ်ရောက်သွားတော့ဆိုဥပ္ပယူရစီရောက်တာဥပ္ပယူရစီရောက်တဲ့အခါကျတော့ဥပ္ပယူကြမလို့တန်ဃာတွေစီဝေးတဲ့အခါမှာခုနကစိတ်ဆိုးသွားတဲ့ကိုရောထင်လွဲသွားတဲ့ကိုရောလည်းဥပ္ပယူကိုအတွင်းထဲမှာရောက်နောက်အထင်လွဲခံရတဲ့ကိုရောဘုံမစုံနိုင်ရဲ့ခြေဆဲမှုကိုခံလိုက်ရလို့အထင်လွဲခံရတဲ့ကိုရောလည်းရောက်လာပြီးဥပ္ပယူတဲ့တိမ်ထဲမှာဝင် ตุแลဝင်ရောဟိုကိုရောထသွားပြီးတော့ပြောတော့တာเนาะဒီကိုရောပိုင်ဥပ္ပမပြုတ်နိုင်ဘူးဒီကိုရောဟာလူယုံမှကြီးတန်ခါမဟုတ်ဘူးဆိုပြီးတော့ပြောတော့တာတန်ခါတွေเจ้ามาအဲ့လိုပြောတော့အဲ့လိုပြောတဲ့အခါမှာဘုံမစိုးနှက်ကလည်းလိုက်လာနာနာမှာသူကလည်းအတူရှိတယ်အတူရှိတဲ့အခါကျတော့မှအဲ့ချက်မှသူကတန်ဝေကရသွားတာ อ๋องาลุ้มมิดาหมาตัวนี้งาတော့อเปาะเป็ดนี่เนี่ยตั้วลุ้มตะเก้กูก้วยตั้วมาล่ะปฏิญาณชี้ตั้วมาล่ะဆိုပြီးတော့သူကအဲ့ဒီမှာတကားရောက်ဥပဒကားရောက်ဆောင်ပြီးတော့တောင်းပန်တယ်တောင်းပန်တယ်သူလှုပ်တာပါတမင်တက်တဲ့ကစားတာပါခြေဆဲတာပါအဟုတ်မဟုတ်ပါဘူးဆိုတော့ဝင်ပြောဝင်ပြောတဲ့အခါကျတော့စိတ်ထက်ရေးရကျတော့ပြန်ပြီးတော့မေတ္တာအစီမကူတော့ သောသောဥပ္ပယူတာဦးတော်လက်ခံလိုက်တယ်ဟောသူကိုယ်တိုင်ကဝန်ချတောင်းပန်ဘုံမစိုးနာကဝန်ချတောင်းပန်လိုက်တော့အာလုံးတန်ခါတွေကလည်းပဲလက်ခံလိုက်တယ်ဥပ္ပုတ်တူပြီဟိုကိုယ်တော်ကတော့မျက်နှာချင်းကိုမဆိုင်တော့ဘူးသူနော်မျက်နှာချင်းမဆိုင်အဲ့ဒီလိုတကယ်ချင်းယဟန်နမကွဲတော်အောင်မတော်တရားလုတ်ခဲ့တယ်အခုတော့မဟုတ်သူလုတ်ခဲ့တာဖြစ်တယ်အဲ့ဒီလုတ်ရကြောင်း တကယ်သူတော်ကောင်းပုဂ္ဂိုလ်တွေစိတ်ဆင်းအောင်လုပ်တဲ့အကုသိုလ်ကြောင့်သူဟာအပင်ငယ်ကြတော့ပင်ငယ်ကလွတ်တဲ့အခါမှာဂေါရမဖျားလက်ထက်ရောက်လာဂေါရမဖျားလက်ထက်ရောက်တော့သာဝတိမြို့မှာပုံနာရဲ့တာနာဖြစ်တယ်သူ့ကိုဌာနမာနဝဌာနဆိုတဲ့ဒါအောင်ချိုင်တဲ့ဌာနဆိုတဲ့နာမည်နဲ့သူ့နာမည်ပေးတယ် เนาะတော့ဘယ်ငယ်ရလဲလွတ်လာတယ်ပြဿနာတွေမျိုးစုံဖြတ်ကျော်ပြီးဂေါရမဖုရားနောက်ဆုံးဘဝရောက်လာတဲ့အခါဌာနဆိုတဲ့ပုံနာလာပြီးတော့ဖြစ်တာမြတ်စွာဘုရားကိုဖူးတွေ့ရတဲ့အခါမှာသရတရားတွေဖြစ်တယ်သရတရားဖြစ်ပြီးတော့နောက်ဆုံးသူဟာဘုန်းကြီးဝတ်လိုက်တယ်ဘုန်းကြီးဝတ်လိုက်တဲ့နေ့ကစပြီးတော့သူ့ရဲ့အကုသိုလ်ကအကျိုးပေးတော့လူတော်ကတော့ဘာမှမဖြစ်ဘူး ဘုန်းကြီးဝတ်လိုက်တာနဲ့တပြိုင်နဲ့အဲ့ဒီကိုတော့ရဲ့ဘေးမှာအမျိုးသမီးပုံရိပ်တစ်ခုဟာအမြဲပါတယ်ပုံရိပ်လို့ဆိုရင်ဘေးကလူတွေကအမြင်ထဲမှာတော့တကယ်အမျိုးသမီးအစ်စ်တယောက်ပါနေတယ်ဆိုတော့เนาะသူကတော့မသိချဘူးသူကမသိဘူးသူမမြင်ဘူးသို့တော့ဘေးကလူတွေကအကုန်မြင်တယ်ပြောမယ်ဆိုရင်တော့တရေချောင်းနေတာလို့ဖြစ်မှာပေါ့เนาะသူကတော့မမြင်ရချောင်း သူမမြင်မိမဲ့လို့ဘေးကရန်တွေကလည်းမြင်တယ်တခါတကမတွေကလည်းအကုန်လုံးမြင်ကြတယ်သူနဲ့သူ့နောက်ကအများအားအမျိုးသမီးငယ်တယောက်ပါနေတယ်စွန့်ကန်သွားလဲပါတာပဲကျောင်းထဲမှာနေလဲပါတာသူကတော့မြင်ရှာဘူးတပါးတည်းပဲသူကသူနေအကုသိုလ်များတာဟိုကြောက်ဆရာကောင်းတယ်လို့တခါတလေအပျော်အပြက်သွားလို့တာလေဟိုကသီလရှိတဲ့ပုဂ္ဂိုလ်တွေကိုအဲ့လိုပျော်ပြက်သွားလို့တာဒါမှမဟုတ်တန်တရားခရီးသွားအမားမလုံမိစေနဲ့ဆို
ပြောပြတော်လှုပ်တာကွာသူဟာတဖက်သားကိုအများကြီးထိခိုက်သွားတယ်အဲ့ဒါနဲ့ဒါကအကျိုးဆက်အနေနဲ့သူရဟန်းလေးဖြစ်လိုက်ရောအဲ့ဒီပုံရိပ်ကပေါ်နေတယ်အများကြီးဆွမ်းကန်သွားလဲဆွမ်းကန်လို့လူတွေကပြုံးစီပြုံးစီနဲ့နေကြတယ်ပြီးတော့ဆွမ်းလောင်းတဲ့တရားကမာတွေကသူ့ကိုငေါ့လိုက်ဒါကကိုတော့အတွက်ဒါကကိုတော့အဖို့အတွက်ဆိုပြီးတော့တေးချပြောပြီးတော့ပေးကြကြ เนาะบาล้องๆเนี่ยยောက်สาไปเนี่ยตัวหาเนาะจ้าเนี่ยยောက်สาไอ้หลูตัวตัวนามแลหน่ายวูไอ้หลูลูเนี่ยแลเปล่าจ้ะเลยจ้องยောက်เปลี่ยนเนี่ยคาจ้ะတော့อตุรวะณีได้พุ้งอุเซณีกวยณีก็แลเว้ยตู้ก็เปล่าตู้ก็ไม่รู้เปล่าจ้ะတော့สุดาโนกนโรสาโดดานะที่อุดานะยะลุยุจี้เว้ยลุยุจี้เว้ย ပြောင်းကြီးပဲအမျိုးသမီးတယောက်နဲ့သွားလာနေတယ်ဆိုပြီးအဲ့လိုပဲပြောကွန်တော်တာနော်ကွန်တော်ဆိုတာရုပ်မာတယ်လို့လူရုပ်မာဆိုတဲ့အဓိပ္ပာယ်ကိုချင်းသီလာမရှိတဲ့ဒုတ်သီလာကြီးပဲနဲ့ဆိုပြောအဲ့တော့ကွန်တော်ဆိုတဲ့စကားလုံးကဒီသူ့ရဲ့အဓိပ္ပာယ်ကိုဖော်ဆောင်တဲ့အခါမှာကုတ်စီတေနာအာကာရေနဒေတိပဝတ္တတိတိကွန်တော် ရွှေစရာကောင်းတဲ့ပုံပန်းတရံနဲ့ဖြစ်တဲ့ပုဂ္ဂိုလ်အမူအရာစရွှေစရာကောင်းတဲ့လူလူယုံမာလို့ဆိုတဲ့အဓိပ္ပာယ်ပေါ့နော်ကွန်ဒဆိုတာလူယုံမာဟုတ်ပြောလူယုံမာအဲ့ဒါလို့လူယုံမာလို့ပြောတယ်ဒါကြောင့်မလို့ကွန်တင်ညာဆိုတဲ့ပုဂ္ဂိုလ်ဝိဇ္ဇုဆိုတဲ့အခါမှာနှမျိုးဆိုတာရှိတယ်ကုန်တဏိယအပိစ္ဆံကွန်တင်ညာကုန်တဏိယဲ့ ตาဖြစ်တော့ကြောင့်ကွန်တေညာခေါ်တယ်လို့ပဲနောက်တနည်းကကွန်တာတော့အင်ညောကွန်တေညောဆိုပြီးကွန်တာအင်ညာတော့လူယုံမာမတပါတခြားသူဆိုတော့သူတော်ကောင်းလို့အဓိပ္ပာယ်ရတယ်เนาะလူကောင်းသူတော်ကောင်းလူတော်လူကောင်းဆိုတဲ့အဓိပ္ပာယ်နဲ့ကွန်တေညာလို့ခေါ်တယ်လို့အဲ့ဒါလို့လဲဒီစကားလုံးရဲ့အဓိပ္ပာယ်ကိုဖော်ပြရှိတယ်အခုဒီပုဂ္ဂိုလ်လဲကုတ်စီတေနာအာကာရေနဒေတိပောတတိ ယွန်စရာဆက်ဆုပ်စရာကောင်းတဲ့အနေထားနဲ့တွေ့ရတဲ့ပုဂ္ဂိုလ်ဆိုလူယုံမာလို့ပြောတာဒုတိလလူယုံမာကိုချင်းတရားပြပြနေသူဆိုတဲ့အဓိပ္ပာယ်နဲ့ကွန်တာကွန်တာလို့ခေါ်တာအဲ့တော့ကိုရင်လေးတွေကစာသူ့ကိုကွန်တာကွန်တာနဲ့ပြောင်းခေါ်ကြတော့ဒုတိလလို့ဆိုတဲ့အဓိပ္ပာယ်ပဲတိလချောင်းကြီးเนาะတိလချောင်းကြီးလူယုံမာကြီးရဟန်းယုတ်ကြီးနဲ့ဆိုပြီးတော့အဲ့လိုခေါ်တော့ จ้าชีจ้ะတော့သူမခံနိုင်ဘူးမိပြန်တော့လေသူနားမှာမျိုးသမီးရှိတယ်သူကိုယ်တိုင်ကလည်းမမြင်ရဘူးသူ့ကိုမဟုတ်ဘူးတရားဆွဆွဲနေတယ်လို့စိတ်ကခံစားလာရတဲ့ခါကျတော့အခုကိလူတွေပြောတယ်လို့တိခဏ်ချင်းဆိုတာအတိုင်းဒါရှိတယ်နော်အဲ့ဒီအတိုင်းဒါကုံဆုံးသွားတဲ့ခါသူကပြန်ပြီးတော့ပက်တော့တာပေါ့နော်မင်းတို့ဒါကွန်တာငါဟာကွန်တာမဟုတ်မင်းတို့ဒါလူယုံမာတွေ မင်းတို့ဆရာတွေလူယုံမာတွေမင်းတို့ဥပ္ပဇေတွေလူယုံမာတွေနဲ့ဆိုပြန်ဆဲတော့တာပေါ့နော်ကြာရှည်တော့သူကမခံနိုင်တော့အဲ့လိုပြန်ဆဲလာလေးလေးပြောမဲ့လူတွေကမဟုတ်မခံပြန်ဆဲလာလေးလေးသူ့ကိုပြစ်တင်မဲ့လူတွေကပြောလာလေးလေးပို့ဆိုးလာအဲ့လိုနဲ့အကုသိုလ်တွေပွားကုန်တာပေါ့အဲ့ဒီအကုသိုလ်တွေပွားကုန်တဲ့အခါကျတော့ သူကရဟန္တာငါးတွေကိုပြန်ပြီးတော့ဆဲလာတယ်ဆဲလာတော့မြတ်စွာဘုရားကအဲသူ့ကိုဆုံးမတယ်ဓမ္မပရမအတူခေါ်ပြီးတော့မြတ်စွာဘုရားဒါတွေသိတယ်အကုသိုလ်ကံရဲ့အကျိုးခံစားတာသူနားမလဲဘူးဘေးကလူတွေကသူ့ကိုတမင်ဆွဆွဲတယ်လို့ပဲခံထင်တယ်ဒါပေမဲ့လို့ဘေးကလူတွေကလည်းအဟုတ်မြင်နေကြတာမျက်စိထဲမှာအဟုတ်မြင်နေကြ အဲ့တော့မြတ်စွာဘုရားကသူ့ကိုဆုံးပါတယ်မာဝောစဖရုတံကိဉ္စီမင်းသူများကိုပြန်မဆဲနဲ့သူတို့ပြောချင်တာပြောပါစေမဆဲနဲ့ပြန်ပြီးတော့မင်းတို့သာကွန်တာတွေလူယုတ်တွေလူယုတ်မာတွေရဟန်းယုတ်မာတွေလို့ပြန်မဆဲပါနဲ့တဲ့မာဝောစဖရုတံကိဉ္စီဘယ်သူကိုမှတုံ့ပြန်ပြီးတော့မင်းမဆဲနဲ့ ဟုတ်တာပฏิဝေရေယုံတံမင်းကပြန်ဆဲမယ်ဆိုရင်အဆဲခံရတဲ့လူတွေကမင်းကိုပြောနေမှာပဲတဲ့ဆက်ပြီးရမှာမဟုတ်ဘူးတဲ့န
လူတယောက်လည်းကြည့်လေစလို့မခံခြင်းဘူးဆိုရင်မခံခြင်းနဲ့ပိုးစလာကြငုံခံနေလိုက်ရင်တိတ်မစတော့ဘူးနောက်ကျစရလူကစရလူကလက်လျှော့သွားနော်မခံခြင်းမဟုတ်ဆိုလေပိုလုတ်ကြလေတူတယ်အဲ့ဒါမျိုးဖြစ်တတ်တယ်ဒါကြောင့်မြတ်စွာဘုရားဟုတ်တာမင်းကပြန်ဆဲမယ်ဆိုလို့ရှိရင်ပฏิဝေရုံမင်းကိုလည်းတုံ့ပြန်ပြီးတော့ပြောချင်မှာပဲပို့ပြီးတော့ပြောလာကြတော့မှာအေးလူယုံမှာအပြင် စိတ်ကလည်းပုတ်တယ်လို့ပြောခံမှာလူချမ်းကြီးလူဆိုးကြီးလို့ပြောခံမှာအဲ့ဒါကြောင့်မို့ဟုတ်တာသူများတွေကဘယ်လိုပဲပြောပြောအပြောခံရတဲ့အခါမှာမင်းသူတို့တုံ့ပြန်ပြီးမပြောနဲ့တဲ့တုံ့ပြန်ပြောမယ်ဆိုရင်အပြောခံရတဲ့လူတွေကမင်းကိုပြန်ပြီးတော့ပြောနေကြလိမ့်မယ်တဲ့ပฏิဝေဒေယုတ်တံဒုက္ခဟိတာရမကထာ तू आप योला है कौन आप योला है ग्रेजा छेड़ तारंबा असुरा ग्रेजा छेड़ करने उतरिया मैं आज अच्छा सोएगा आज नच्छे चाह करने उतरिया लूट आओ ठट्टो भी रोलो मैं आज कौन से एंगा न कौन से मैं आज न कौन से एंगा लेगों से में सा लूसो आज शोरा में शिवले शोरा में शिव ऐरा वो तारंबा लो खोले तारंबा Shiga Nidia Saudima, Chokchere, Lupior. Ma David, Mabo, Chokchere, Ezra. Garanotia, do the Kuloinga, Nakulu. Soluraga, Rabinch, load up your, Dumpian. Glazachi, Minta Loinga, Danelo. Mayangao, Donaya, Minga, Danakomisra, Mubo, no? Era Mugu, Tarambalo, Corre. Yes, Aviaga, do somare, Doka, hi, Tarambakata. Men don't be ambido, did you be on it? Ha, doka yaupube, Piadana, Fimo Bude, Gubio Amalalu, Tapioe, Mema, Masona in it, Tanayaki, Masona in it, Abio Surin it, Pileme, Dajamulu, Ninjan Yi Suraha, T. Anna net, Lenin net, Pine be Lulu Yabu. No. Yasavia Gurang Aleve, Gudada Nadoma Hota. The bone the ganego, the lennon it, a be that chimombia medal, lulum ya wood it. Janelu, a piantala, machina food, piantala. Erajolo, Nina ye lobby, say, Napene, a be you lobby. Do ne do, conalu, glazache, a sadie, chapido, misui, puebido, Nina ye lulu yama. No was way, do galola, go alola. Do at the chess and go at the cello and do at the champion lowly. Dilu net, Masona in it. D. Dania Kiji, Yop on it. Peroma, Nina Mood, Yasafian, Elkor. A goody Daramas or Arabia, revenge load. Gladachi, really. Don't be a mere Bioni the Mia. Peroma, D. Piadanaha, Pishino Yama, Mopuri. Doka, he Aramagata. Taramagata, no, don't do, don't be ambido. Tapo bido, bioni jame, loni jame, sui, doka. Piadanaria, bobo bido, della, lo doka yabo da pime. Petitanda, put the own down. Nefes aloha, nina dolly me. Nefes aloha, tika lame. No. Nefes aloha, pietani, ha bobido jaya la lame, lo. Yes, of ya, lo somara. Lo daha, hey, so much, do so much, that pseudo leve. Poor you do the relay, Madame had the details gone and kiss at the coop. For what? But do go, man, let up be a moot, Miss Anne. No? But do man, let up my piano, let up piano, ha, taramalo court. Eri taraman and lonely Lucian, Peroma, so much than I moved, it be other than the coop. And I go, yes, of Yaga. ตึกโซมมาเลยนอกเสร็จပြီးတော့မြတ်စွာဘုရားပါဆုံးมาတော့သစေနေရေတိအတ္တနံကံတော့ဥပဟတောယထာជីခွက်ជីပလာကြီးကိုเนาะဟိုအောက်ခံအထယ်လေးတွင်ခြံပြီးတော့အပေါ်ဟာတွေကိုဖြတ်ပြလိုက်တယ်ជីခွက်ជីကိုအပေါ်ကနှကန်းသားတွေကိုဖြတ်လိုက်တယ်အောက်အထယ်လေးတွင်ခြံတယ်
Eddie out ten lady in Janet. D. Chibiagia. D. Mamie Rowley. D. Mamie. A boy Nakana. Two lily. Me are gone lily. Quacko, D. Lilution. Who he nets of you meet. Edo, a boy Nakana. Go, go, chap like video. How can the curate tie like the Ganto Uba at Oyata? Chiquet chigo, a born Nakanari, Chatta like there, Kama, Chiquet at Manha, Dator. Dator. Eraloe, that's a niri di meha. At Nan Dane like bar, don't be a moody Malone. Chiquet lube, Chiquet out teha, Balope, Cognini, he then twelama mobu. He beat a trumpet. Take the other loo. Go, go, go. At that day, I'll change your nightmare, so Lucy, yea. Chico Gilu, at that matrail, go, go. Change your nightmare, so Lucy, yea. Eat up, but do the nagana, daha. Get the nine yin to Yoshi Chimapchet. Solura, can't like, won't can't like. Bian beer, but don't be a net, solo. At that my beauty. No, Damadopia, eat up, but don't eat Nevana. Daha, Piatana, Nyanian, Yau Chime, Pitte, yes, of ya. Baramoti, now is a tea. Don't be a net, Pioso Moody, don't be a net, Pulo Moody, Glezache Moody, Mema Machibu, so ye, Ta Nyan Chandorabe. Yes, of ya, Pia, etta, no. ဒီကံနဲ့ဆိုတာအဲ့ဒီအသေးပဲဟုတ်ပြီအလုံးတုတ်ပြတ်မှုတွေရပ်ဆိုင်ပလိုက်တယ်အဲ့ဒါဆိုလို့ရှိရင်ကြီးခွက်ကြီးဟာအပေါ်နှာခမ်းသားကိုဖြတ်ပလိုက်တယ်ကာအတန်တိတ်သွားတယ်လို့ပဲတုတ်ပြတ်မှုမလုပ်ဘူးဆိုလို့ရှိရင်ဒါဟာပြဿနာတစ်ခုရဲ့လမ်းဆုံးပဲဖြစ်တယ်လို့မြတ်စွာဘုရားအတူကိုဆုံးမတယ်ခေါ်ပြီးတော့ခေါ်ပြီးဆုံးမတယ်အဲ့တော့မြတ်စွာဘုရားဆုံးမတဲ့အခါမှာတော
ငုတ်ခံတဲ့အဆင့်ရောက်အဲ့တော့ဒီပြဿနာကဘယ်ထိအောင်ရောက်သွားတော့ဆိုကောသရမင်းကြီးနားထိအောင်ရောက်သွားနန်းတော်ထိအောင်ပေါက်ရောက်သွားเจ้ามากูรอတော့ว่าဒီလိုပဲเผาญีအမျိုးသမီးတယောက်เนี่ยနေနေညညดูနေတယ်ဆုံးခံသွားလဲနောက်ကပါတယ်အဲ့ဒီပြဿနာစုံစမ်းရမယ်မျိုးထဲမှာဟိုးလေးတစ်ချောဖြစ်ဟိုးလေးတစ်ချောဖြစ်တော့ แล้วด้วยสงสารไข่ลุกพี่แล้วตุโกไรมามะเทมชาบอริกะอนิงเหงเลยเนี่ยตัวชุบผ่องพี่แล้วตุโกไรลาสงสารสงสารเนี่ยคําไอ้กูรอจ้องกันเนี่ยณีได้คําอ้าวก็นี่ลั่นจริงใช่เลยว่าแต่กระมัดเดียวตัดจริงไล่ได้คําไปยောက်ต่อมาไม่ถูกตุจ้องหมดตัดไล่ได้ก็ไม่ใช่เปียนแต่ก็อ้าวเปลี่ยนเส้นเนี่ยก็ตุ่ยนี่เปียนตุ่ยนี่แล้วฮะกระเด็นออกมาล่ะ ညနေကျတဲ့မှာလားအကုန်လိုက်ပြီးတော့လမ်းတော့ရှာဘယ်မှမတွေ့ဘူးမတွေ့တဲ့အခါမှာဘယင်ဆိုတာသူများတဲ့တော့စဉ်းစားညံထက်တယ်ဒါကြောင့်မို့သူကစဉ်းစားတာအေးဒါလူအစ်တော်မဟုတ်နိုင်ဘူးငါရှာတာသေးချာတယ်ဘယ်ကလဲပြီးတော့ထွက်ပေါက်မရှိဘူးဒီကြောင့်နဲ့မှာအဲ့တော့ဒီကိုတော့ဟာမကောင်းဘူးအကုသို့ကြောင့်မို့လို့ပုံရိပ်ပေါ်နေတာဒါဖြစ်လိမ့်မယ် တော့မဟုတ်တရေချောင်းနေတာဖြစ်လိမ့်မယ်ခုခေတ်ဆိုရင်တော့တရေချောင်းတယ်ဆိုပြီးပြောကဆရာပင့်ပြီးတော့ထုတ်ချင်ထုတ်မှာเนาะခုခေတ်ကအဲ့တော့ပုံရိပ်ပေါ်နေတာဆိုတာဒါသူ့ရဲ့အကုသို့ပဲဖြစ်လိမ့်မယ်ဆုံးဖြတ်ပြီးတဲ့အခါကျတော့အဲ့ဒီရှင်ဒါနဒါနနဲ့တော့တွေ့တွေ့တော့ကိုရောမှာဒီလိုပြဿနာတွေဟုတ်တယ်ဒီလိုပဲပြောကြတာပဲသူလည်းမမြင်ရဘူးစိတ်ညစ်တယ်သူမနေချင်တော့ပါဘူး စင်ညစ်ရှာမှာပဲလေစဉ်းစားကြည့်သူတွေစင်ညစ်တယ်စင်ညစ်တယ်သူအလိုပဲပြောနေကြတယ်သူအနေနဲ့လဲရှာလို့မတွေ့ပါဘူးတဲ့ဘူးမှမရှိပါဘူးဆိုတော့ဘင်းကြီးကအဲ့ဒါဆိုကိုရောဆုံးနေပါလိမ့်မရအောင်မဟုတ်လားဘယ်ရမလဲတကကြီးဆုံးရလားဆိုအဲဆုံးရောလုံလောက်ကလားဆိုအဲသူကသူတော့ဖြစ်လာပါလိမ့်မယ်ဒီလောက်ပဲပြောတာအဲ့ဒီကိုရောဆုံးတော်တော်ငတ်နေပြီဆုံးတော့မတူမရှိဘူးเนาะ အဲ့ဒီလိုဖြစ်လာတဲ့အခါမှာဘုရင်ကြီးကအရှင်ဘုရားမပူနဲ့စိတ်လေအင်းနေ
ရှင်မြတ်အကုသို့ကံကြောင့်ဒီလိုဖြစ်တာဒါကြောင့်မို့တပည့်တော်နန်းတော်ကဆွမ်းလောင်းမယ်ဆွမ်းဖို့မယ်ကိုရောတရားသာအထုတ်ခေါင်းထဲမထည့်နေတော့ဆိုဘုရင်ကြီးကဘက်ကလုံလိုက်တဲ့အခါသူစိတ်ချမ်းသာပါဘုရင်ကြီးကထောက်ခံပြီးတော့အားပေးတယ်ဘယ်သူမှအားမပေးခြင်းနေလीဘုရင်ကအားပေးလိုက်ပြီဆိုတော့သူစိတ်ဆင်းရဲနေတာစိတ်ဖိစီးနေတာတွေပျောက်သွားတယ်အဲ့မှာပျောက်သွားပြီးတော့သူစိတ်ဖြောင်းမြောင်းန
အဲ့ဒီလိုပြဿနာဒီလိုကြုံတာကိုအဲ့တော့ရဟန္တာဖြစ်သွားတဲ့အခါမှာကျတော့မှခုနကပုံရိပ်ကပျောက်ထွက်သွားတယ်အခုသူကံလည်းကုံသွားပြီသူလုတ်ခဲ့တာတွေသူခံရတယ်ဒါကြောင့်မလို့တန်တရားခရီးသွားအမှားမလုပ်စေနဲ့မှားမလုပ်မိစေနဲ့လုံလိုက်ရင်တော့အဲ့ဒါခံရမှာပဲဒီလိုဘဝမှာဒုက္ခဝိတ္တိများစွာခံရတာဖြစ်တယ်ဗောအဲ့ဒီလို နောက်ဆုံးမှာသူဒီပြဿနာတွေနဲ့ကြုံတွေ့ပြီးတဲ့နောက်ရဟန္တာဖြစ်သွားရဟန္တာဖြစ်သွားတော့လည်းပဲစဉ်းစားကြည့်လေဒီကိုယ်တော်ကိုနှစ်နှစ်ချိုက်ချိုက်ကြီးညိုတဲ့ပုဂ္ဂိုလ်ဟာရှားတယ်မကြီးညိုဘာလို့ဆိုလူတွေကမျက်စိနဲ့မြင်ထားတာကိုဘယ်လိုကြီးပြောပြောသူကမှလက်မခံဘူးအဲတရက်ကျတော့ဘာကိစ္စပေါ်လာတော့ဆိုဟိုးတာဝတိမြို့က ဒီအနာရဝိန်တထေးကြီးရဲ့မဟာသူဘဒ္ဒါဆိုတဲ့သမီးကြီးကဥက္ခမြို့မှာအိမ်အောင်ကြတယ်တော်တော်ဝေးလံတဲ့နေတနေရောက်ပြီးတော့အဲ့ဒီမှာအိမ်အောင်ကြအိမ်အောင်ကြတော့နာရဝိန်တထေးသမီးတွေကလည်းပဲအကုန်လုံးဖခင်တရားကိုကြည်ညိုတဲ့ပုဂ္ဂိုလ်တွေကြီးပဲတရက်တော့သူကအဓိဋ္ဌာန်ပြီးတော့ပန်းကုန်းတစ်ခုကောင်းကင်ပေါ်မှာပြစ်တင်လိုက်တဲ့အခါအဲ့ပန်းကုန်းက ညဆော်ဘုရားတရင်သုံးတဲ့အကြောင်းကိုရောက်လာပြီးတော့ပန်းကုန်းလေးရဲ့ဆွဲရဲ့ဖြစ်တယ်သူကဒီပန်းကုန်းရောက်သွားရင်ဘုရားကတိမှာပဲဆိုစိတ်ထဲကရှင်ဘုရားနဲ့တန်ခါး900တပည့်တော်မှာဆုံးပင့်ပါတယ်ဘုရားတပည့်တော်စီကြွားရောက်ချီးမြှောက်တော်မူပါလို့သူကအမှားစကားပါလိုက်တာပန်းကုန်းလေးလှုပ်ပြီးတော့နော်ခုခေတ်လိုတယ်လီဖုန်းကလည်းမရှိဘူးဆက်စရာအဲ့ဒီလိုအမှားစကားပါလိုက်တဲ့ ပါလိုက်ပြီးတော့ပန်းကုန်းလေးကိုပြစ်တင်လိုက်တာသူ့ရဲ့စေတနာစွမ်းအားမြတ်စွာဘုရားရဲ့တကူတော်စွမ်းအားကုသိုလ်ကောင်းမှုတွေရဲ့စွမ်းအားနဲ့ပန်းကုန်းကရောက်လာရောက်လာတော့မြတ်စွာဘုရားအတိတယ်အေးမဟာသုဘဒ္ဒါစွမ်းသာပင့်နေအဲ့တော့ဝေးလံတဲ့ဒေသကိုသွားမှာဆိုတော့ပုထုဇဉ်ကိုတော်တွေလိုက်လို့မရဘူးတကယ်ယဟန္တာတကူအဋ္ဌိပတ်နဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တွေကြီးပဲ 900ရှေအနန္ဒာကိုမြတ်စွာဘုရားအမိန့်ပေးလိုက်တယ်အနန္ဒာယန္တာရေးချင်းရွေးပြီးတော့ဒီအမည်နာမမှတ်ဖို့ရအတွက်စေရီထံဆိုတာသူတို့ခေတ်ကဝါဒံအချောင်းကလေးတွေကိုလှုပ်ထားတယ်နာမည်ရေးလို့ရတယ်เนาะအဲ့ဒါလိုဝါကလေးတွေကိုအတန်လှုပ်ထားတယ်900အဲ့ဒီ900ကိုရှေအနန္ဒာက แกกูรอรู้ตะโกไอ้ที่ว่าชื่อแกกูรอฮอดิแท้อ่ะแม้กูอยู่ว่าตะช้องไหนบาตะช้องไหนบาอารมณ์ไล่แม่กูรอซี้ยงกูตะคาเลยเสียนนะอี้ด้วยมามาอย่าอ๋อเนาะ900อติเป็นแล้วตะช้องนี้ตะลากะหลุขอเลยซี้ดาไอ้ตะช้องนี้900หวีได้คํา ဘသူကအရင်ဆုံးထအောင်ဆိုအခုဒီကွန်ဒက်တာနာဆိုတဲ့မထေရထပြီးတော့ဟာရှေအနန္ဒာတပည့်တော်လိုက်မယ်ဆိုပြီးတော့ထပြီးတော့မဲကိုထနိုင်တော့ရှေအနန္ဒာကသူကလည်းရှေအနန္ဒာကလည်းဒီကိုတော့အကြောင်းကလည်းပြေလုံးကြော်ဘူးတိုင်းလုံးကြော်နေတာဆိုတော့ရှေအနန္ဒာကမပေးဘူးမပေးပဲနဲ့သူ့ဖြစ်ပါမလားမြတ်စွာဘုရားစီရှောက်အောင်မှဖြစ်မှာပဲဆိုသူရဟန္တာဖြစ်တယ်ဆိုမသိဘူးလေ ရှင်အနန္ဒသူ့မပေးရတော့ရှင်ဘုရားတဲ့နာမည်ကြီးတဲ့ကွန်ဒက်တာနာဆိုတဲ့ယဟန်ကမဲကိုပထမဆုံးလာယူနေတယ်ဗျာတဲ့သူလိုက်မယ်ဆိုပြီးတော့ပထမဆုံးကောက်ကင်နေတယ်အဲ့ဘယ်လိုလုပ်အောင်ပေးရမလားဆိုမြတ်စွာဘုရားယူတဲ့လူပေးတာပေးလိုက်ပါအဲ့ဒီတော့မြတ်စွာဘုရားကယူတဲ့လူပေးလိုက်ပါလို့ခိုင်းလိုက်တာသူကဒိဗ္ဗစကုနဲ့ကြားတယ် ရှင်အနန္ဒလည်းလာရောသူကကောင်းကင်ကိုပြန်တက်ပြီးတော့မဲကိုယူလိုက်တယ်။
ရိုးရိုးရှိကူလာမဟုတ်ဘူးသူတကူရှိနေပြီဆိုတာကိုပြတယ်အနေနဲ့ယူလိုက်တယ်ဒါပေမဲ့သူ့ဘုံမှာနှစ်နှစ်ခြိုက်ခြိုက်မရှိကြဘူးလေပြဿနာတက်ထားတာကိုသူစိတ်ဆိုတာတော်တော်ခက်တယ်အဲ့ဒါဒါမှမဟုတ်မေတ္တာဆိုတာခန်းချောက်သွားပြီးပြန်ပြီးတော့အစိုးရရဖို့တော်တော်ခက်တယ်တယောက်နဲ့တယောက်မတက်ဖြစ်ပြီးပြန်တက်တတ်တယ်တဲ့ခဲတတ်တယ်ပေါ့နော်အဲကြောင့်မေတ္တာအစေးကိုမခန်းချောက်ကြစေနဲ
ပထမဆုံးသူမဲယူတာဒါကြောင့်မလို့သူ့ကိုပထမဆုံးမဲယူတဲ့နေရာမှာဣတရေဘွယ်သူနဲ့မြတ်စွာဘုရားချီးကျူးမြှောက်စားတယ်သူဆုတောင်းခဲ့တာအဲ့ဒါနော်အဲ့ဒါလိုယူတော့ရဟန္တာပုဂ္ဂိုလ်ကြီးပဲအားလုံးအဲ့ဒီမဲနိုင်ပြီတော့မြတ်စွာဘုရားကောင်းကင်ခရီးကနေပြီတော့ဩက္ခမြို့ကိုမဟာသုဘတရဲ့ဆွမ်းလှူခံမှုကြွသွားတယ်အဲ့ဒါသူလည်းပါတော့ အဲ့လိုအဲ့ဒီအရှင်မြတ်ဒီလိုထူးခြားတဲ့ပုံပန်းသဏ္ဍာန်နဲ့ဖြစ်ပြီးတော့သူ့ဘဝဟာလည်းပဲယဟန္တာဖြစ်တဲ့အခါကျတော့မှခုနပုံရိပ်လေးပျောက်သွားတာဖြစ်တယ်ပေါ့အဲ့တော့ဘဝဟာစိတ်ချမ်းသာစရာတစ်ခုဖြစ်လာတယ်ဒါကြောင့်မို့သူကသူယဟန္တာဖြစ်တယ်ဆိုတာကိုပြဖို့အနေနဲ့ဒီအမတ်တရားစကားကိုဆိုခဲ့တာဟာလေသူပြောတဲ့စကားလေးက ဒီငါးမျိုးကိုတော့ဖြတ်တောက်ပြစ်ပါဒီငါးမျိုးကိုတော့ဖယ်ရှားပြစ်ပါဒီငါးမျိုးကိုတော့တိုးတက်ပြီးတော့ကြိုးစားပြီးဖြစ်အောင်တိုးတက်အောင်လုပ်ပါဆက်လက်ပြီးတော့တိုးပေါ်အောင်ကြိုးစားပါရှင်တဲ့နှလုံးထဲမှာစွဲညိနေတတ်တဲ့ဒီငါးမျိုးကိုတော့ကျော်လွှားနိုင်အောင်ကြိုးစားပါအဲ့ဒီလိုလုပ်နိုင်တဲ့ပုဂ္ဂိုလ်သူများဟာဩဃတိဏအခက်ခဲကို ကျော်လွှားတဲ့တကယ်ပုဂ္ဂိုလ်သူမြတ်ဖြစ်ပါတယ်လို့ဒီစကားကိုသူကအမှတ်တရအနေနဲ့ပြောတယ်။ကဲအဲ့တော့၅မျိုးကိုဖြတ်တောက်ပြစ်ပါလို့ဆိုတာပါလေ။ပထမ၅မျိုးဆိုတာဘာကိုပြောတာလဲလို့ဆို။ပင်စစင်တီ။လူတွေမှာတန်ရောကျင်ကျိုးဆယ်မျိုးရှိတယ်။တန်ရောကျင်ကျိုးဆယ်မျိုးရှိတယ်။အောက်ကိုဆွဲဖို့ ခြေထောက်မှာခြေထားတာကျိုးက၅ချောင်းအပေါ်ကိုဆွဲတင်တဲ့လက်ဘေးမှာဆွတ်ပြီးခြေထားတာ၅ချောင်းအလုံးကျိုးပေါင်း၁၀ချောင်းရှိတယ်တန်ရစင်၁၀ပါလို့ဆိုလို့အဲ့တော့အောက်ဆွဲချတဲ့တန်ရစင်တွေကဘာလို့ဆိုလဲကာမရာဂတန်ရစင်ဖြာပါရတန်ရစင်ကာမဂုဏ်အာယုန်ဒီပေါ်မှာဆန္ဒရှိနေတယ်ဖြစ်နေတယ်ကာမရာဂတန်ရစင်နောက်ပြီးတော့ဖြာပါရ တန်ရောစေအဲ့ဒီနှစ်ခုရဲ့တက္ကာယဒိဋ္ဌိသီလဝဒပရမသဝိသိကိစ္စတက္ကာယဒိဋ္ဌိဆိုတာငါလို့ခန္ဓာ၅ပါးနဲ့ပတ်သက်ပြီးတော့ငါလို့ထင်နေတာငါဟာလို့ထင်နေတယ်ဆိုတဲ့တန်ရောစေနော်သီလဝဒပရမသဒီအလေးအထားတွေအကျင့်တွေပေါ်မှာမှောက်မှောက်မှားမှားဆွဲလန်းပြီးတော့မမှန်ကန်တဲ့အကျင့်တွေလက်ခံပြီးတော့ကျင့်သုံးနေဆိုတဲ့သီလဝဒပရမသတန်ရောစေ ဝိသိကိစ္စအကျင့်ပေါ်ဖြစ်စေဖျားပေါ်တရားပေါ်တန်ခါပေါ်ဖြစ်စေတန်တရားဖြစ်နေတာဝိသိကိစ္စအဲ့ဒီတန်ရောစင်၅ပါးတက္ကရာဒိဋ္ဌိဝိသိကိစ္စသီလဝဒပရမသကာမရာဂဖျားပါတာနော်အဲ့ဒီတန်ရောစင်၅ပါးဟာဒီတန်ရောစင်၅ပါးမဖြတ်နိုင်လို့ရှင်လူကိုကာမဘုံနဲ့တွဲချီထားသလို အောက်ကိုဆွဲချတတ်တဲ့တန်ရောစင်၅ပါးတဲ့ဒါကြောင့်မို့အောရံဘာဂိယတန်ရောစင်လို့ခေါ်တယ်အောရံဘာဂိယဆိုတာအောရံဆိုတာအတွင်းဘာကအဖို့သူ့ရဲ့အကျိုးဟာအောက်မှာပဲပေးတယ်အပေါ်တက်လို့မရဘူးဖြမပြေမရောက်ဘူးလို့ဆိုလို့တယ်လူပြေနတ်ပြေမာတွေမယ်အဲ့ဒီတန်ရောစင်ကဒါကြောင့်မို့လို့ဥပမာမယ်ခြေထောက်ခြေထောက်ကခြေထားတဲ့ကျိုးလို့ဒီလိုတင်စားပြီးတော့ပြောခြေထောက်မှာခြေထားတဲ့ကျိုးက အဘောတက်လို့မရအောင်ဆွဲထားတယ်အဲ့ဒီကျိုးငါးချောင်းကိုဖြတ်လိုက်တယ်ဒါမှအဘောတက်လို့ရမယ်ခြေထောက်မှာခြေထားတဲ့ကျိုးငါးချောင်းကိုဖြတ်လိုက်ဖြတ်ပြီးတော့ပင်စဇဟေလက်ဘေးမှာခြေထားတဲ့ကျိုးငါးချောင်းကိုတော့ဖြုတ်ဖြုတ်ပယ်ပလိုက်ပါအဲ့ဒီကျိုးငါးချောင်းကဘာတော့စေရူပရာဂနော်ရူပဘုံရူပဇံဘုံမှာတွေ့တာတဲ့တဏှာအရူပရာဂအရူပဘုံအရူပဇံကိုတွေ့တာတဲ့တဏှာ
mana, go tenjire, mana, odisa, say the lilwene, limpiane, awesa, tisaliva, maniago, by men and emadiu, tisaliva, punguetare, sorry. Eri, rubaraga, arubaraga, mana, odisa, awesa, sorry. ที่ตายแล้วสิงห์ห้าบาก็อุทธัมภากิยะตายแล้วสิหนูขอเลยพระมาบีที่อ่ะอโปกูอโปก็ฉีดทาได้จูหลุเทพยาเนาะอโปก็ฉีดทาได้จูเอออกุรอดูก็ซวยไม่ชาวอโปกูอโปมาชื่อกูไม่โดนแน่อ๋อตัวก็เลยที่นิพพานกูไม่อยากอ๋อตัวก็เลยซวยทาได้ตัวบ่เนาะเอ้อกูอุทธัมภากิยะ အထက်ဖို့ရှိတယ်တာယောစင်၅ပါးလို့ခေါ်တယ်အဲ့ဒီတာယောစင်၅ပါးကိုဖြုတ်လိုက်ပါဒီ၅မျိုးကိုဖြုတ်လိုက်ပါဆိုတော့အဲ့တော့ပြောလိုက်မယ်ဆိုရင်ကိဋ္တာတွေဖြုတ်ခိုင်းတာပဲเนาะတက္ကရာဒိဋ္ဌိသီလဝိဒ္ဓပရမတ္တဆိုတာဒိဋ္ဌိဝိသိကိစ္ဆာကဝိသိကိစ္ဆာကာမရာဂကလောဘပြဘာရာဂဒေါသဒါတွေကိုပယ်လိုက်ပါလို့ပြောတာဒါတွေရူပရာဂအရူပရာဂလောဘပဲ မာနာနော်ဒါလောဘနဲ့ရှင်တွဲလာတဲ့မာမာနာဥဒိစာအကုသိုလ်တွေနဲ့တွဲပြီးတော့ဖြစ်တဲ့စိတ်လေလွဲ့မှုတမာရီစွာအာကိုယောညံသွားစေတတ်တယ်အဝိစာအကုသိုလ်တွေနဲ့တွဲဖက်ပြီးတော့အကုသိုလ်တွေအမှန်မသိအောင်တစ္ဆာလေးပါးအမှန်မသိအောင်ဖုံးကွယ်ထားတဲ့အဝိစာအဲ့ဒီအထက်ကျိုး၅မျိုးကိုဖြုတ်ပယ်လိုက်ပါလို့ဒီလိုဆိုလို့ ဒါပြေဟုတ်ပြီအောက်ကျိုးတွေကိုဖြတ်တောက်ဖို့နဲ့အပေါ်ကျိုးတွေကိုဖြုတ်ပစ်ဖို့ဆိုတာသူကသူတော့ပြုတ်မှာမဟုတ်ဘူးသူကသူဖြတ်လို့ရမှာမဟုတ်ဘူးဘာနဲ့လို့ရမလဲဆိုရင်ပင်စစုတ္တရိဘာဝေယေတတဝီရိယတတိတမာရိပညာလို့ဆိုတဲ့အိန္ဒြေ၅ပါးဖို၅ပါးကိုယ့်ရဲ့စိတ်ထဲမှာရင်ကျက်လောင်တိုးပွားလောင်ကြိုးစားပါလို့ဆိုလို့တရားစွမ်းအားတွေရှင်းအောင်လို့ရမယ် วิริยะสวนอาริชี้อ๋องลงมาตติสวนอาริชี้อ๋องลงมาตติก็อเลกองก็ท้าไล่ตติยะนี่ไถตัตตะเนี่ยปัญญาหมะอ๋องไถวิริยะเนี่ยตมะริก็หมะอ๋องไถตติก็อเลบะโหมมานี่แหละเฉิงกวินชาเลหลูเว้เนาะตัตตะวิริยะตติตมะริปัญญาหรอล่ะเป๋เว้ญะเว้นักขุอเลกองก็ตติ ဒီပုံစံနဲ့ထားတာเนาะတတိကအလဲမန္တိုင်းမှာထားပြီးတော့ဒီဘက်ကတတ္ထာအစဘက်ကတတ္ထာဟိုဘက်ကအစွန်ဘက်ကပညာတတ္ထာနဲ့ပညာနှစ်ခုထိန်းတယ်เนาะတရားကလွန်ကဲသွားလို့ရှိရင်ပညာယောနေသွားလို့ရှိရင်မမှန်မကန်တွေကိုစိတ်ဝင်စားကြီးညိုမှုတွေဖြစ်တတ်တယ်တခါပညာကလွန်ကဲပြီတရားယောနေသွားလို့ရှိရင်လဲကောက်ကျစ်စင်းနေတဲ့ပုဂ္ဂိုလ်ဖြစ်သွားတတ်တယ်ဒါကြောင့်မို့ တရားကိုပညာနဲ့ထိန်ပညာကိုတတ်တာထိန်နှစ်ခုထိန်အောင်အလေကောင်ကတတိကဆောင်ရွက်ပေးရမယ်လို့ဒီလိုဆိုလိုတယ်เนาะဒါမျိုးဆိုပြားကတကယ်ကိုစနစ်တကျဟောထားတာကိလေသာတွေကိုပယ်တဲ့အခါမှာဒါတွေကစွမ်းအားတွေမျက်အောင်ထိန်ပေးရမယ်ထိန်ထားမှသူကအလုတ်မှန်မှန်လုပ်နိုင်တာဖြစ်နောက်တစ်ခါကျတော့တတ်တာပြီးတော့ဝီရိယ วิริยะก็ล้นท้วนลงရှင်ตมะรีไม่อยากเว้นเนี่ยอุทิศาဖြစ်သွားတယ်အဲ့တော့วิริยะเนี่ยตมะรีကိုလည်းနှစ်ခုထိန်းကြီးပေးဖို့ရဟိုဘက်ဒီဘက်ထားပေးတာတတိယနေ့ကြည့်ပြီးတော့วิริยะလွန်ကဲလို့ရှင်อุทิศาဖြစ်သွားတယ်ตมะรีလွန်ကဲသွားရင်ထိနာမေတာဝင်လာတယ်အဲ့ဒါလို့မဖြစ်ရအောင်วิริยะเนี่ยตมะรีနှစ်ခုထိန်းကြီးပေးထားအမယ်အဲ့ဒါလို့ထိန်းကြီးပေးထားခြင်းအပြင် တရားနဲ့တမာရီနဲ့ထိန်းကြီးလိုက်ပြီးဆိုလို့ရှင်တော့ခုနကပညာဟာပို့ပြီးတော့အစွမ်းထက်လာပြီခုနကခြေထောက်မှာခြေထားတဲ့ကြိုးငါးချောင်းကိုဖြတ်တောက်ပြစ်နိုင်တယ်အပေါ်ကခြေထားတဲ့ကြိုးငါးချောင်းကိုဖြုတ်ပြစ်နိုင်တယ်ဒီလိုလုံးမှဒါတွေကိုဖယ်ရှားပြစ်နိုင်တယ်လို့ဒီလိုဆိုလို့ဒါကြောင့်မို့အဲ့ဒီငါးမျိုးကိုအစွမ်းထက်သည့်ထီအောင် တို့တက်ပြီးတော့ပွားအောင်လုပ်ပါလို့သောတပန်မှာလည်းပွားရမယ်တဂရဂံမှာအနာဂံယဟန္တာဖြစ်သည့်ထီအောင်ပွားရမယ်လို့ဆိုလိုတယ်ဥတ္တရိဘာဝေယေ
two debido, two one, Josa Mahade. Erelu Josa like the Kajara. Pinsa tinga diko. Pinsa tinga. Tinga sura. Yenema swenyi nidate ya. Nam yoshi. Paria swenyi datum sui. Raga surale. Yenema swenyi nidate. Chipchepu kede. Toda surale. Yenema swenyi nidate. Moin leve do a pyopu kede. Moha. Amamadi who do we need a leve, swenyi date, mana surale, swenyi date, tati sure, amyangale, swenyi date, swenyi date, young amyu, no, raga, doda, moha, mana, tati. Eding amyu, tinga, lokore, tinga sura, swenyi date, ya. Shine, nalone, saitema, sue, cat, pido, nitate. Eding amyu, Jolana, Josa Laiba, Josa Laibi say, O God, they know the osity. Kakeri, alo, Jolo Dore, Shana Bogumia Piparello. Tuha, Dari, alo, Jolana, Jury, Ojo Tajuri, Pianine, Pionine. Tada, we did at the Dinamari Pienya Lo Sore. Tisan Ari would do the Namapia on Lonine. Shine alone ever swag and need it. Ragaroda moha, mana, tati sure, diari, loma, simpia like nine, dajamu, duha, oka dena, kakeru, lumyanka, pipare, surago, alo, duyana, pide, jao, tinshap yare, nene, gondada, namatia, madia, sagago, so get up, pipare, dea chicken, durozin, brain that bono, yavore, so madiarori, pugu du yandue, madia, sagariha, Mimido Boa Dre, D. Damoshi Lade, Tingansari, Pietamo, D. Jongyariu, Mata, Nayu Bido, Kubuane, D. Sasabido, Laina, Chendo Naja, Mapit, Dajau, Yavurae, Soma, Dai, Nizene, Mia, the D. Tabido, Josa, Atom Naja, Vasegon, the D. Mida boya, tadawa miyaswa, piyangwa, chanla javasi, tadawa miyaswa, piyangwa, chanla javasi, mida yijan, tonga pshan, Vinyan Yavasi, Midayi Jan, Dunga Pshan, Vinyan Yavasi, Teshi Jamma, Sichanda, Luya Sanda Pivasi, Teshi Jamma, Sichanda, Luya Sanda Pivasi, Olanda Duka, Bingaza, Mita Boni, Indu Tingama, Manodra Dita Vidam, Bawa Yandu Dukanaka, Mita Boni, Indu Tingama, Subambu Amidada, who yam you bawing, Willamin, Yonin Shayo, Bonso Ya, Jenya. Tavidan jime odo, nozo miyazwa tatwadui. Manodra dimyam yapshusen, ichi lindi, yisim jitin, sinalundi hudo, ye aini adrenai. Dukha bengaza sentaura imya chinda, taya buenlan chanda dukha dihudo, kumudra javanudi. Honlanda wanda shim, yu omo lulia, jinu wejo, pupwenya gondi pshive. Tukanaka liyao li de yoshe timbyam bididi hudo yananudi Pawa yandu kong swamadvi chayla yunija vase kong dadi Shininya chimpapilu ato Warwinkala dhamma puza
အထူးဓမ္မသဘင်နဲ့ဆက်လျင်း၍တရားလူရှင်မိသားစုများနဲ့အလူရှင်အပီးပီးတို့ဤလူရမ်းမှုများကိုဆောင်ရွက်ကြရန်ဖြစ်ပါれခင်ဗျာဆရာတော်ဘုရားထံအဆက်စွာလူရမ်းနိုင်ရန်အတွက်ဆရာတော်ဘုရားကြီးဤကပ္ပိယကာရကအဖြစ်ကိုစိုးသူလွင်မှဆောင်ရွက်ပေးရန်ဖြစ်ပါれခင်ဗျာတရားလူရှင်မိသားစုများဖြစ်ကြသောကျေးဇူးရှင်မိဘများဖြစ်ကြသည့်ဦးမောင်မောင်ကြီးဒေါ်ချင်းမြိုင်တို့အားရည်စူး၍ဆရာမကြီးဒေါ်ခင်လှတင်နဲ့ဒေါက်တာဒေါ်နွဲ့တင်ထွတ်တို့ကိုအမှုထားလျက်ဝိသုဒိမေတင်နန်းသားတင်နန်းသူမောင်မများဖြစ်ကြသောရန်ကုန်မြို့ဒေါ်ကျူကျူလွင်ဦးတန်းလွင်ဒေါ်အေးအေးချူမောင်မများမှပင်ငန်းနဲ့ဓမ္မပူဇာလူတော်မူကြက်ဆယ်သိန်းလှူဒန်းပေးရန်ဖြစ်ပါれခင်ဗျာကျေးဇူးရှင်ဆရာမကြီးဒေါက်ခင်လှတင်ကိုအမှုထား၍ IDE ဝိသုဒိမေတင်နန်းသားတင်နန်းသူများဖြစ်ကြသောဆရာမဒေါ်နွဲ့တင်ထွတ်နှင့်တပည့်ဓမ္မမိတ်ဆွေများဓမ္မဗျူဟာတင်နန်းကျောင်းမှဆရာတော်ဘုရားဦးစီးတည်ထောင်တော်မူထားသောတရားနန္ဒဖောင်ဒေးရှင်းသို့အလှူတော်ငွေကျပ်9သိန်းလှူဒန်းပေးရန်ဖြစ်ပါれခင်ဗျာဥတင်လိုက်ဂျိတ်လန်ကမ္ပဏီလီမိတက်နဲ့သနီးဒေါ်ကျူကျူလွင်ဒုထွေထွေမန်နေဂျာဘန္ဒာကြီးမိသားစုတို့မှဓမ္မပူဇော3သိန်းလှူဒန်းပေးရန်ဖြစ်ပါれခင်ဗျာဥပန်းလွင်လက်ထောက်ညွန်ကြားရေးမှူးအိုးအိမ်နဲ့ဇနီးဒေါက်ခင်ဆွေယုသမီးမတ်ဤမွန်ဖြိုးမိသားစုတို့မှဆရာတော်ဘုရားအားနဝကမအလူတော်ငွေကျပ်3သိန်းနဲ့အမေရိကန်နိုင်ငံတွင်တည်ထောင်တော်မူမည်သစ္စာနန္ဒဓမ္မစင်တာဆောက်လုပ်ရေးအတွက်အလူတော်ငွေကျပ်2သိန်းစုစုပေါင်း5သိန်းအားလှူဒန်းပေးရန်ဖြစ်ပါれခင်ဗျာရန်ကုန်မြို့ဦးတင်အောင်ချူဒေါ်အေးအေးချူ
ဓမ္မသင်္นานသာသင်္นานသူများမှာနဝကမ္မအလူတော်ငွေကျပ်တသိန်းနဲ့အမေရိကန်နိုင်ငံတွင်တည်ထောင်တော်မူမဲ့သစ္စာနန္ဒဓမ္မစင်တာဆောက်လုပ်ရေးအတွက်အလူတော်ငွေကျပ်တသိန်းဒေါ်အေးအေးချွေမွေးနေ့အမတ်တရားဖြစ်ဓမ္မလူသာသနီဓမ္မယုံအတွက်တန်ခတ်နိုင်ရေးတလုံးတို့အားလှူဒါန်းပေးရန်ဖြစ်ပါတယ်ခင်ဗျာ ဂျီနီမျိုးအောင်ကြီးရုပ်ရှင်ယုံဦးချိုတော်ကျင်တို့အားရည်စူး၍သမီးဒေါ်တင်တင်မွေးဒေါ်သိမ့်သိမ့်စိုးမောင်မမများမှာအမေရိကန်နိုင်ငံသစ္စာနန္ဒကျောင်းဆောင်ဆောက်လုပ်ရေးအတွက်အလူတော်ငွေကျပ်နှစ်သိန်းနဲ့တပည့်ကြီးတစ်ထည်လှူဒါန်းပေးရန်ဖြစ်ပါတယ်ခင်ဗျာ ဦးစန်းလွင်ဤယနေ့ပြည့်မြောက်သော62နှစ်ပြည့်မွေးနေ့အမတ်တရအဖြစ်သင်္นานသာသင်္นานသူများဖြစ်ကြသောဦးတန်းလွင်ဒေါခင်အေးမြင့်တို့မှဓမ္မပူဇာလူတော်ငွေကျပ်တသိန်းလှူဒါန်းပေးရန်ဖြစ်ပါတယ်ခင်ဗျာ ဦးစိန်ဒေါ်တန်းတင်တို့အားရည်စူး၍ရန်ကုန်မြို့ဒေါက်တာအေးအေးမူမှအမေရိကန်နိုင်ငံတွင်တည်ထောင်တော်မူမဲ့သစ္စာနန္ဒဓမ္မစင်တာတည်ဆောက်ရေးအတွက်အလူတော်ငွေကျပ်တသိန်းလှူဒါန်းပေးရန်ဖြစ်ပါတယ်ခင်ဗျာ ဦးဝင်းရွှေဒေါ်ညိုနဲ့အမကြီးဒေါ်သိန်းကြီးတို့အားရည်စူး၍ရန်ကုန်မြို့ဒေါ်ဆိုးဆိုးတင်မိသားစုမှခြုံတယ်နဲ့အမေရိကန်နိုင်ငံတွင်တည်ဆောက်မြစ်သစ္စာနန္ဒဓမ္မစင်တာတည်ဆောက်ရေးအတွက်အလူတော်ငွေကျပ်တသိန်းတို့ကိုလှူဒါန်းပေးရန်ဖြစ်ပါတယ်ခင်ဗျာ ဦးကျော်မင်းဒေါက်တာချူဝအောင်တာမောင်မင်းခန့်အောင်သမီးမင်းစုရီအောင်မိသားစုတို့မှဓမ္မပူဇာတသိန်းလှူဒါန်းပေးရန်ဖြစ်ပါတယ်ခင်ဗျာ ရန်ကုန်မြို့ဦးတောင်းလွင်ဒေါ်နုနုရီမိသားစုတို့မှဓမ္မပူဇာတသိန်း ရန်ကုန်မြို့မှဓမ္မသင်္นานသူဒေါ်တန်တန်ထေးမိသားစုတို့မှဓမ္မပူဇာတသိန်းမန္တလေးမြို့ဦးစော်မင်းနိုင်ဒေါ်ခင်လေးနိုင်မိသားစုတို့မှဓမ္မပူဇာ၅တောင်းမန္တလေးမြို့ဦးအောင်ကျော်ထွန်းဒေါ်အုံမဆွေမိသားစုတို့မှ၅တောင်းဦးပုံးမော်ရွှေဒေါ်ဆန်းဆန်းမြင့်မိသားစုတို့မှ၅တောင်းမိခင်ကြီးဒေါ်ခင်မြင့်ကိုအမှုထား၍ဒေါ်ခင်မေသိန်းမိသားစုတို့မှဓမ္မပူဇာ၅တောင်းဦးစိန်ဖေဒေါ်တင်မြတ်တို့အားရ
Damadipa, Mandalima, Tondong, Umiensui, Ajuzu, Dosun Yima, Tondong. Tiana Brita, Bong Duraganuma, Ludamu, Damabuza, the thing go down Conatown, Suzubong, Conatang, Adong, Conatown, Udon Lima,
Luran Bibaya, Lisa's or Panja about it from ya. Jesusian, Sarobia. Ninya, Ludamu Suzuru are those at the Ponche Lunap Yama, Winia Dadua Bonua, Kudu Mia, Kuzi Yashi Jazi Yan, Jizet Doncha, Wimia Luja di Pibayui, Jizet Chadia Chimiano Mubayan, Chiro So Ukayui, Yuti Zwa, Leota Abadi Pia. Alan Soja. ลุนสุจะเมสินเพยาสินเพยายาฤดูตุติยาฤดูตุติธรรมอติญญังธรรมอติญญังยาสีมาตาลินยาสีมาตาลินนิพพานฉันนาโกนิพพานฉันนาโกธรรมอติญญังธรรมอติญญังยาสีเจยัง ชีตัญญะเลยชีตัญญะเลยธรรมะตะเป็นธรรมะตะเป็นสิญจิมปาสิญจิมปาปุโลจะ โยติเลเมสวาโยติเลเมสวามัมมัตตาตาอายุธาเลยอายุธาเลยอาจาจะบากุอีอาจาจะบากุอีพระองค์เจ้าโดยเมกุพระองค์เจ้าโดยเมกุตัตตวะวุฑฺฑุอสุสุรุภิญอสุสุรุภิญปูโซจะบากุอีปูโซจะบากุอี อาทุปิโลจายะโตอาทุปิโลจายะโตเตยหอยะจินเตยหอยะจินธรรมะเดตนาธรรมะเดตนาเตยนายะจินเตยนายะจินธรรมะตวนาธรรมะตวนาเตยโดโกเตยโดโกปิลุยะจินธรรมะดานาธรรมะดานาเตยโดโก อุโสยะจินธัมมะปูชาธัมมะปูชาพุทโธสีระนังพุทโธสีระนังอภยาโตติอภยาโตติทุกขขันธ์ไตทุกขขันธ์ไตชุญญิยามังชุญญิยามังอนิบัติอิอนิบัติอจองทอบังทอบังช
Chibazida, Chimpea, Igamui, Apova Gago, Ami Epa, Apo Apa, Seadamama Savi, Gabadu Gabada, Do not be ma. Tandawa mya doa. Amya amya. We nga vago ee. Kudu amya. Ozi yaja goni pshive. Ozi nepsha. Chanda jati. Shija vaze gondadi. So Yerana, Yerana, Tumba, Ute, Tayui, Dila Gung, Damadi Gung, Binya Gung, Dama Gung, Dopin B, Zono Mudo, Ananda, Jizuro, Shin, Searo, Shin, Dumia Gia, Shiku, Buzo, Pumio Man, Leo, Tapang, Roja, Kamia, Ogata, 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 Kaya Gang. Vasiga, Manoga, Taba, Rota, Kateindo, Abidugu, Yavazi, Ajunga, Patama, Dutia, Tatia, Taji, Naji, Toji, Mio, Paya, Yerana, Taya, Yerana, Tanga, Yerana, Yerana, Yatumarugu, Ayu ati ale amya laso muye shiho buzo kumyo manleyo karoba I shimpaya tabidiyo vivisandu togo rogo vinadandu madiva vondondaraya dukhidiga yukobawa Abhivadana tilaita nisa ngoda pasayino sadaro dhamma vodhandi ayu vono dukhambala. Pire sune piya valu ishi bhyaya.